mingla ba shin monla myama podcast season ga nei chu so lai ba de 2023 khu ne september 15 ya ne tin ni samano tin sam ma season ga do pritat dui sai win sa wae mon bi ne de pi thun de ne asean de de tin pe po che pi thu de ti tha tin ne ni sain kong sin nong de chu de go season prama bai ma ywe che tin pya pe twa ma phit ba de da bien ye khai ma asa tat phwe pu mon lou sha la de so de tin pe po che ko tin sat pe ba me okay ba ti khu ne season mu ga do chama non de ga ta won yu tin sat twa ma phit bi chama ne tu ko a ga ga tin nwe ko ku yin phat cha pe twa ma phit ba de နောက်ဆက်နေကြတဲ့ပရိသတ်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါရစေကျွန်တော်အားကတရင်ကူကူညီတင်ဆက်ပေးတော့မှာပါပရမအူဆောင်တရင်တဲ့ဘောအနေနဲ့စေကောင်းစီတာကဖန်စီပြီးပြန်လည်လွတ်မြောက်လာတဲ့ရေမြွတ်နဲ့အတွင်းက တဒခန့်အရတာပြည်သူတွေကိုမတရားဖမ်းဆီးပြီးပြန်လွတ်ဖို့ငွေကြေးအစမတန်တောင်းခံမှုတွေလည်းရှိနေတယ်လို့သိရပါဗျ။ဖမ်းဆီးခံရသူများနဲ့ငွေပေးနိုင်သူတို့ကညှဉ်းပန်းနှိပ်စက်ခံရမှုမရှိပေမဲ့ငွေမပေးနိုင်သူအချို့တို့ကညှဉ်းပန်းနှိပ်စက်ခံရပြီးမှပြန်လည်လွတ်မြောက်လာကြောင်းအချို့ဆိုရင်စိတ်ပိုင်းဆိုင်ရာခန်းစားနေရပြီးစေကူတာမှုခံယူနေရတယ်လို့ပြန်လွတ်လာသူတအူးနဲ့ဆွေမျိုးတော်ဆက်သူတအူးကပ
ဒီနေ့ဒီအတွင်းကိုကျဆက်တိုင်းမှာတင်၄၀အထိပေးဆောင်နေရကြောင်းတချို့ကလူသားရဲ့အဖြစ်အသုံးပြုဖို့ဖန်စီခံရတာတွေလည်းရှိတယ်လို့တေသခန့်တို့ထံကနေသိရပါဗျ။ဖန်စီခံရပြီးပြန်လို့ဖို့ငွေပေးနေရတဲ့အတွက်တေသခန့်တွေအကြောင်းစိုးရိမ်ပူပန်မှုတွေဖြစ်ပေါ်နေတယ်လို့ရေမြူခန့်တအူကဆိုပါတယ်ရှင်။ Not a drain bone in it, Pansy canayare, Palmune, Odraja canary, Dine Satemala, Sangaya neti, Pianlo laram, she de ulu, mucanesia neti aware, Pidukawe tapo epidemne, a set to a below the sosojane, Odraja can, se utamaneo, secansi tapuerua, Satemala ngayane, Chayan nidima, Pansy cosan duaraba, Pansy canare to the rema, go on some mutamita ule pawenbi, Dine ti, Pianlo laje machitelo, midasu winele, a set to a maya ulu soware. Sekongsi tadu, pansi kesenya, matengadu manamiau, pansi kejang, tidak kaya yang ngasejo, pansi kaya kejang. Nampai ma, sesebi pianlu pilai deadwe, seukanda, jenshi nirelu diaware. Sekongsi tane, nisa turie pioso cheya, pansi kaya re turie re, acho, pamyone, sinjai nemi yeskema, chonong tavi, bidiamne, sasa de sobi, tanya chidu acho uro, sejoye pusong tare lu soware. Midasu Wendoa, Pansi Kayare Dure at the end yet, so yin puwendi Jawadakamya. Namta အခုလိုတူကောက်ခံရတာဟာပြည်သူတွေရဲ့အခြေခံလာစာနှုန်းကအရင်ကထက်တုံ့မြင့်လာတာရင်စည်ရဲ့တုံ့မြင့်လာပြီးရင်သံဘိုးရမြစ်တက်လာတာကြောင့်အခြေခံလာစာနှုန်းတူလာလို့ရင်းလိုက်စင်ကတုံးစားထိတူလိုက်တယ်လို့ဆိုပါတယ်။လိုက်စင်ကြီးတုံ့မြင့်မှာကိုကာတခုတည်းအတွက်မဟုတ်ပဲဆိုင်ကဲတုံ့ပင်လက်စစ်ဆိုင်ကဲတွေပါပါဝင်ပြီးလက်ရှိလိုက်စင်ကြီးနှုန်းထားရဲ့တုံးစားထိကောက်ခံဖို့စက်တင်ဘာလရှိရနေ့နေ
နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်ကောင်စီတပ်တွေရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ညောင်လေးပြည်ခရိုင်အတွင်းမှာရှိတဲ့ကျေးရွာ6ရွာနဲ့ဒေသခံပြည်သူ9300နီးပါးဟာအသက်ဘေးလွတ်ရာထွက်ပြေးသိမ်းရှောင်နေရတယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်။စက်တင်ဘာလ14ရက်မနေ့မနက်10:00မိနစ်40လောက်မှာညောင်လေးပြည်ခရိုင် KNU တပ်မဟာ3မူးမြို့နယ်ထဲကဟော်ခိုကောမေတလင်းနဲ့စင်ပလဲကျွော်တွေတဲ့ကိုစစ်ကောင်စီလက်တပ်ကတိုက်ခတ်ရေးတုံးရဟရင်3စီးနဲ့73ချိန်လောက်ပြစ်ခတ်သွားခဲ့တာဖြစ်ပြီးလူတွေထိခိုက်မှုမရှိဘူးလို့ဆိုပါရယ်အဆိုပါတိုက်ခိုက်မှုအတွင်းနေအိမ်အဆောက်အုံတွေပျက်စီးဆုံးရှုံးမှုတွေရှိပေမဲ့ကျွော်တွေမှာစစ်ကောင်စီတပ်တွေဝင်ရောက်တပ်ဆွဲထားတာကြောင့်ပျက်စီးဆုံးရှုံးမှုဆင်းရဲအတိအကျကိုတော့မရနိုင်သေးဘူးလို့လည်းဆိုပါရယ်အဆိုပါလေကြောင်းတိုက်ခိုက်မှုကြောင့်ဟော်ခိုကောဝမ်ဂျီစင်ပလဲလူအမေတလင်းနဲ့ထွာနီကုန်းစတဲ့ကျွော်6ခုကအင်ဂျီ950နီးပါးနေရန်ဆုံးခွာပြီးအသက်ဘေးလွတ်ရာနေရာဒေသတွေစီထွက်ပြေးသိမ်းရှောင်နေကြရတယ်လို့ထုတ်ပြန်ကြမှာဖော်ပြတာပါတယ်။
Lajimaro, Sivinet Bawa Biana Yaja, Tobi Tensha Niare Pidu Redwe, Sana Yeka, Sewane Nia Tangwe, Muaga Sare, Ajibo Ludajin Sana, Tata Musaya, Akuni Rilu and Nide Lulesu Aregamia. Now, so under the ball, and in it, Tainan get a lebine data and town a yotia a wibi gala mama, said the malasa don yaniga, the young women ma lo the master don ugo, this on labi, mumpied at pick a gago, and a binega lilan pansy kayama, taya don long guereti, mumpied cabime, tobi to rego pami kerelo, and how munes on sense ye yamuziga piovare, aladu, the kayane, a taka and yumale, yamari pamida jow, dia de mima kuna se termine, pansy kaya de lole, a lo the mai lo shadu. မှုကြောကပြောပါတယ်ထိုင်းမြောက်ပိုင်းလူဝင်မှုကြီးကြပ်ရေးဌာနဟာတရင်ထုတ်ပြန်ထားတာကတော့စက်တင်ဘာလ6ရက်နေ့ကနေစက်တင်ဘာလ15ရက်နေ့အတွင်းမှာအထူးစစ်ဆင်ရေးအနေနဲ့ဖမ်းဆီးစစ်ဆင်မှုတွေလုပ်မယ်လို့လည်းတရင်ထုတ်ပြန်ထားတယ်လို့ဆိုပါတယ်မြန်မာနိုင်ငံမှာအလောက်ခံရှာပါမှုနိုင်ငံရဲ့မတည်ငြိမ်မှုတွေကြောင့်အိနေစင်းနိုင်ငံတွေမှာအလုပ်လာလုပ်ကြရမှာထိုင်းနိုင်ငံကတော့မြန်မာတွေ
ို့ပတ်စံပေးပြီးဝင်ရောက်လာကြတာဖြစ်တယ်လို့ထိုင်းနိုင်ငံကတော့တရားမဝင်တဲ့ဆက်ဖြစ်ကြောင်းမူတယ်လူကောင်ကူမှုတွေနဲ့တရားစွဲအရေးယူသွားမယ်လို့လည်းပြောပါတယ်ရှင်ပြည်သူတွေတည်ထားတဲ့နေစဉ်ကုန်စည်နှုန်းသတင်းချို့တွေကိုမော်လမြိုင်ကုန်စည်နိုင်ငံအချက်အလက်တွေကိုအခြေခံပြီးတင်ဆက်ပေးပါဦးမယ်ဟုတ်ပါပါဒီနေ့ထိုင်းနဲ့မြန်မာငွေလဲနှုန်းကတော့ထိုင်းဘတ်95.69ဝယ်ဈေးရှိနေပြီရောင်းဈေးက98.52ရှိနေပါတယ်ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ10400ရှိပြီရောင်းဈေးကတော့10490ရှိနေပါတယ်ရွှေဈေးနှုန်းက16.6ပဲဒီချက်တာကိုအပြင်ပေါက်ဈေး36သိန်းဝန်းကျင်မှာရှိနေပါတယ်ဆက်တုံးဈေးတွေကတော့ဒီဇယ်လီတာကို2595ကျပ်အောက်သိန်း62လီတာကို2385ကျပ်နဲ့95လီတာကို2510ကျပ်အထိရှိနေတာပါဆန်းဈေးနှုန်းတွေကတော့ရွှေဘော်ပေါ်ဆန်24ပြည်တဲ့အိတ်ကိုစံကုန်တဲ့အသင်းမှာ3,250ကျပ်ရှိပြီးအပြင်ပေါက်ဈေးက3,450ကျပ်ပေါ်ကျွဲ24ပြည်တဲ့အိတ်ကိုစံကုန်တဲ့အသင်းမှာ9,900ကျပ်ရှိပြီးအပြင်ပေါက်ဈေး3,100ကျပ်ရှိနေတာပါအခုတင်ဆက်ပေးသွားကြတာကစက်တင်ဘာလ15ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မွန်ပြည်နယ်တရင်ပြည်သူတရင်နဲ့အာဆီယံတရင်တွေအပြင်တနင်္သာစီစည်းငွေစင်းနဲ့ကုန်စည်နှုန်းတွေကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။ဆက်လက်ပြီးတော့ရခိုင်မှာအာစာတပ်ဖွဲ့ပုံမလို့ရှာလာလဲဆိုတဲ့တရင်ပေးပို့ချက်ကိုနတ်ဒီကတင်ဆက်ပေးပါဦးမယ်။ရခိုင်ပြည်နယ်အတွင်းကဘူးတီတောင်မောင်းတော်မြို့နယ်တို့မှာအာရကန်ရိုဟင်ဂျာကဲ့သို့ရဲ့အဖွဲ့အာစာကပုံမလောက်ရှားလာနေတဲ့အတွက်လုံခြုံရေးအဖွဲ့အစည်းတွေကလူထုမထိခိုက်စေဖို့စီမံဆောင်ရွက်ပေးသည့်တယ်လို့ရိုမာထိုင်း organization မှတည်ထောင်သူကိုကျော်လင်းကပြောပါတယ်။ရခိုင်ပြည်နယ်တွင်စစ်ကောင်စီနဲ့ရခိုင်တပ်တော် UAE AA တို့တိုက်ပွဲဆောင်တိုက်ပွဲဆောင်တွေနေရမပြန်နိုင်သေးကြောင်းအဲ့ဒီအစီအစဉ်မှာပဲအာစာသည်ရခိုင်နောက်ပိုင်းဒေသမှစတင်ပြီးအခုလိုပုံမလောက်ရှားလာတာကတရခန်လူသူအတွက်စိုးရိမ်ရတယ်လို့သူကဆိုပါတယ်။ဒါတောင်းဝင်ယူမယ်ဆိုတဲ့ကူဟိုရခိုင်တော်ကလည်းရခိုင်ပြည်ကိုတိုးတက်ဖွံ့ဖြိုးနေတယ်။နောက်မြန်မာနိုင်ငံအစိုးရဖြစ်တဲ့ဒီဟိုဘောပြည်ထောင်စုအစိုးရလို့ပြောနေတယ်။တက်မတော်ဖက်ကလည်းသူတို့ကဒီပြည်ထောင်စုအနေထားနဲ့အကောင်လုံးနေနေအေးရတယ်နဲ့သူတို့နဲ့တက်ဆိုင်ရလို့ထင်တော့ဘူး။အဲ့လိုယူဆတဲ့အခါကျတော့လုံးနှစ်ဖက်စလုံးမှာတိုင်းပြည်ဖြစ်ရှင်အောင်တဲ့ကိစ္စတွေအဲ့လိုလိုအောင်တဲ့ကိစ္စတွေတော့ရှိလာမလို့ရှိလာပါလိမ့်မယ်အရင်လုံးကလည်းလုခဲ့ရပါလေဒီလိုမျိုးတွေအနောက်ဘက်မှာဟိုဖြစ်လို့ဖြစ်ပြီးဒီလိုတော့ညတူစစ်ဆင်လုပ်တာတွေပါလေလုခဲ့ရပါလေအမှတစ်ချက်ကစိုးရင်ရတစ်ချက်တော့ရှိတာပေါ့လေစစ်တပ်ကိုစစ်တပ်မဟုတ်ပါဘူးဒီအာဆာကိုလိုက်ဆောင်ရင်းနဲ့တခြားလူစုတွေမထိခိုက်စေဖို့လည်းအရေးကြီးတာပေါ့လူစုဆိုတာကဒီအနောက်ဘက်မှာနေတဲ့အခိုင်ဖြစ်ဖြစ်မွတ်စလင်ဖြစ်ဖြစ်တခြားပြည်မျိုးတွေလို့မဆိုလေစီးရဲရရှင်နေတဲ့အခြားဥစ္စာတွေကိုမထိခိုက်စေဖို့လေအရေးကြီးတာပေါ့ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကဘူတီတောင်မျိုးနဲ့မိချောင်းခေါင်ဆွဲကြီးအောင်မှမွတ်စလင်အမျိုးသားတူကိုအာစာမှဖမ်းဆီးသွားပြီးနောက်တရက်အကြာမှာဒေသုံးလျက်ပြန်လည်တွေ့ရှိခဲ့ပါတယ်သူတို့ပြီးခဲ့တဲ့ဩဂတ်လအတွင်းကလည်းမောင်တော်မျိုးနဲ့စံပတ်ကောင်းကြီးရောမှမွတ်စလင်အမျိုးသား2ဦးကိုအာစာဖွဲ့ကဖမ်းဆီးထားခဲ့တဲ့ဖြစ်စဉ်တွေရှိခဲ့ပါတယ်
Asaya Lanzang Ha, a temple mugu, Tony de Lanzang Lu, Mimito Anine and Yetau Piakezao, Tininga Mahabu Hali La Ya Poema, Traitao Tainto Gapioare. Hey, buying our account on our Nepatano General, who the Lodi, through a Kanditama, through ไอ้เจตนาก็เลยบาผิดเลยสรเราจะเราที่ EIS สร้างไปแล้วผิดแล้วเฉยมา ออกัสต์ลาสเนสซาวเยนีกาမြန်မာနယ်သားစောက်တဲ့ကင်းစခန်း၃၀ဝန်းကျင်ကိုအာစာတပ်ဖွဲ့တွေကဝင်ရောက်တိုက်ခတ်ခဲ့ပြီးနောက်2018ခုနှစ်အာစာတို့တိုက်ပွဲဖြစ်ပွားခဲ့တာပါအဲ့ဒီနောက်ရခိုင်ပြည်နယ်ပူတီတောင်နယ်မောင်းတောမြို့နယ်တွင်မှာအခုနှစ်ဩဂတ်လမှစတင်ကအာစာဖွဲ့ဝင်တွေပိုမှုလှောက်ရှားလာပြီးဖမ်းဆီးမှုတွေတပ်ဖြတ်ခံရမှုတွေဖြစ်ပွားလာခဲ့တယ်လို့ဒေတာခန့်တွေကဆိ
Mabawi, a kind be Lumia Yi Badi, EAV, Ruhinza Twisi Nunu Yepoe, RSO Dule, Lausalia Shirelo, Tiabarish. Jadi mulai memang pokok season di malam pisau mawi. Nasi jarak perita alangku. Nampaknya season ni mah selal abe jawa ono pekoye season go sonda biasa alangku jisut di malam kamyah.